ချင်းပြည်နယ်ကိုစစ်ကောင်စီတပ်က၈လအတွင်းလေကြောင်းကနေတိုက်ခိုက်မှုပေါင်း185ကြိမ်ပြုလုပ်ခဲ့တယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ကထုတ်ပြန်ခဲ့ပါတယ်။ဒီသတင်းကိုတော့လင်းအိမ်ပေးပို့ထားတာပါရှင်။ရွာထဲမှာဘုံတွေပြစ်ချောင်းလာပါဒီမှာချင်းပြည်နယ်ကိုပြုလုပ်ခဲ့တဲ့လေကြောင်းတိုက်ခိုက်မှု185ကြိမ်အတွင်းရဲသား35ယောက်သေဆုံးပြီး89ယောက်ဒဏ်ရာရရှိခဲ့တယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ရဲ့စက်တင်ဘာလ10ရက်ထုတ်ပြန်ချက်ကဆိုပါတယ်။လေကြောင်းတိုက်ခိုက်မှုအပြင်ရဲသားသေဆုံးမှုတွေအတွင်းကလေးငယ5ယောက်နဲ့အမျိုးသမီး17ယောက်လည်းပါဝင်ခဲ့ပါတယ်။ချင်းပြည်နယ်မှာဒီစီကြီးနဲ့မဟုတ်ပေတဲ့ဒီလိုအယတောက်ပြပထားလို့တိုက်ခိုက်တာကကျွန်တော်ချင်းပြည်နယ်ပါဒီလိုဒေတာတော်ကိုကြီးတွေဒေတာတော်ကိုကြီးတွေအကောင့်နာတချောင်းရယ်ပြည်နယ်မြေပြမှာရှိရှိမလုံးနိုင်တာတချောင်းရယ်ဒီလိုချင်းစီတို့တရက်လုံးကဒီလိုဒေတာတော်ကိုကြီးတွေကိုထုတ်ခိုင်းအပ်ပေးတဲ့နေထားမှာရှိတဲ့တချောင်းပြည်သူလူထုတွေကျွန်တော်ကကျွန်တော်တို့ရန်သူတွေရန်သူတွေပြန်ထပ်ပြီးတော့ကျွန်တော်တို့ပြည်သူပြည်သူလို့ပြောပါလေဒီချက်ချက်ချင်းနဲ့ပေါ့နော်အဲ့ဒါတိုက်ခိုက်တာလို့ကျွန်တော်ကကျွန်တော်တို့အနေနဲ့ပြည်သူပေါ့ပြီးခဲ့တဲ့အောက်လ12ရက်ကလည်းဖလန်းမြို့နယ်ရန်ထလိုကျေးရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးအရဲသားပြည်သူ9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကနှစ်ချင်းဖျားကြောင်းနဲ့လူနေရင်တလုံးပျက်စီးခဲ့တယ်လို့ဒေသခံတွေကသိရပါဗျ။ဇူလိုင်လ17ရက်နေ့ကလည်းကံပက်လက်မြို့နယ်မှန်တောင်အုပ်စုမဆာတိကျေးရွာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ပြီး BCN ဖျားရှိခိုးကြောင်းနဲ့နေငါးလုံးပျက်စီးခဲ့ပါတယ်။ပြည်သူကိုပြစ်မှတ်ထားပြီးမှလုတဲ့ဟာကတော့ပြည်သူနဲ့ကျွန်တော်တို့တော်လိုင်းရေးအားစုတွေကြားထဲမှာဝိဝါဒကွဲပြားစရာရှိအောင်ပြည်သူတွေကကျွန်တော်တို့ကိုမလို့ချင်အောင်ဒီမင်းတို့ရှိလို့ဒီလိုလုပ်ရတာဆိုတဲ့ဟာမျိုးဖြစ်အောင်ဒီပြည်သူကိုသူကစစ်ကောင်စီကပြစ်မှတ်ထားတယ်လို့ပြစ်မှတ်ထားပြီးမှတိုက်ခိုက်တယ်လို့ကျွန်တော်ပြောဆိုလို့ပါတယ်ချင်းပြည်နယ်မင်းတမျိုးနယ်ကိုလည်းပြီးခဲ့တဲ့2022ခုနှစ်အတွင်းမှာလေကြောင်းတိုက်ခိုက်မှု2ကြိမ်အခုနှစ်အတွင်းမှာလေကြောင်းတိုက်ခိုက်မှု31ကြိမ်အထိပြုလုပ်ခဲ့တယ်လို့သိရပါတယ်မင်းတမျိုးနယ်ကိုလေကြောင်းတိုက်ခိုက်မှုမှာစင်ကဲပေါက်ကွဲစေတဲ့ဖြားအပြင်းကလစတာဘုံးတွေနဲ့ပါတိုက်ခိုက်ခဲ့တယ်လို့ကလစတာဘုံးနဲ့လက်နက်တွေတားဆီးပိတ်ပင်ရေလှုပ်ရှားနေတဲ့အဖွဲ့ရဲ့အစီရင်ခံစာအရသိရပါတယ်ကျွန်တော်တို့ကြားတဲ့လောက်ကတော့ဆက်ကဆဘက်ကအထူးသဖြင့်ကင်းထောက်လီရင်နေစစ်မြစ် drone တွေနဲ့ဒီအပူခံစနစ်လိုမျိုးဟာတွေနဲ့သူတို့ကင်းထောက်တယ်ဒီလိုကင်းထောက်တဲ့နေရာမှာလူတွေရှိနိုင်တယ်ဆိုတဲ့နေရာလူတွေရှိတယ်ဆိုတဲ့နေရာတွေကိုသူတို့ကဒါဒီတော်လိုင်းရဲ့အဖွဲ့ကြီးဆိုပြီးတော့မှဒီလိုမျိုးရမီရောမှာဖြစ်တာရှိတယ်ဒီလိုအပြစ်ခံရတဲ့နေရာတွေဟာထီရွာတွေပြည်သူနေတွေအကြက်ပဲပြည်သူတွေနေတဲ့နေရာတွေဖြစ်တယ်ကျွန်တော်တို့တော်လိုင်းရဲ့ဖွဲ့ကြီးကလည်းပြည်သူတွေနေတဲ့ထီရွာတွေနဲ့ထီရွာတွေထဲမှာဒီလိုမျိုးလုံးဝနေတာလည်းမဟုတ်ဘူးဆိုတော့စကားစားဟာအရသာပြည်သူတွေကိုဒါညီရွယ်ချက်ရှိရှိပြစ်ခတ်နေတယ်တိုက်ခိုက်နေတယ်ဆိုတဲ့ဟာကိုကျွန်တော်အဓိကပြောချင်ပါတယ်ထန်တလန်မြို့နယ်ကိုအခုနှစ်အတွင်းလေကြောင်းကနေတိုက်ခိုက်မှုပေါင်း68ကြိမ်ပြုလုပ်ခဲ့ပြီးချင်းပြည်နယ်တွင်မှာတိုက်ခိုက်ခံရမှုအများဆုံးမြို့နယ်ဖြစ်ခဲ့တယ်လို့သိရပါဗျ။ချင်းပြည်နယ်ကိုစစ်ကောင်စီတပ်က2022ခုနှစ်မှာလေကြောင်းတိုက်ခိုက်မှု2ကြိမ်၊2022ခုနှစ်မှာလေကြောင်းတိုက်ခိုက်မှုအကြိမ်20နဲ့တခု2023ခုနှစ်ရှစ်လတွင်မှာ185ကြိမ်တိုက်ခိုက်ခဲ့တယ်လို့ CHRO ရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။ကျွန်တော်လင်းအိမ်ပါ။